เออจนเมียจนบัวมาหอเยจีซุลูลูเตียบ่เนาะกูมวยถုတ်ตาได้เจตุษิญมวยมีกินဖြစ်တဲ့အတွက်ဘယ်တော့အရေးကြီးလဲဆိုတော့ဘာနဲ့မှနှိုင်းပြလို့မရလောက်အောင်အရေးကြီးပါတယ်ဟိုကျွန်တော်ကတော့နည်းနည်းအဲ့မေမေတို့ဖေဖေတို့ ਨੇ ဝေးတာဝေးတဲ့အရာတာကိုနည်းနည်း used to ဖြစ်နေတယ်သဘောတော့ရှိတာပေါ့เนาะကျွန်တော်ဖေရငယ်ကဟိုဆိုးရဝင်နှန်းဆိုတော့ဟိုနေတွေပါတွားပြီးတော့အလွတ်လောက်ရတဲ့အခါမျိုးတွေမှာငငယ်တွေကကျွန်တော်တို့ညီကိုနှစ်ယောက်ကเนี่ยมาจนเราอ่ะปูပြီးတော့မိဘနဲ့ဝေးဝေးဝေးကွာပြီးတော့နေရတဲ့အရာသာဟိုရှိပြီးသားကျွန်တော်၄တန်းလောက်มาတည်းอ่ะကျွန်တော်ကရန်ကုန်มาနေတယ်ဖေဖေတို့ကနေဖေဖေတို့မေမေတို့ကနေมาနေဆိုမေမေနဲ့ဝေးတဲ့အရာသာအဲ့ကတည်းကတော့ used to ဖြစ်နေပြီးသားပေါ့เนาะအခုဟိုအေဟိုဒီဟိုကိုလည်းအိမ်တော်ရသားကြတဲ့အခါမှမှာဟိုဝေးတဲ့အာမျိုးမဟုတ်ဘူးပေါ့เนาะဟိုဆိုတော့ကိုယ်စိတ်ထဲမှာအမျက်ရှိနေတဲ့အခါကျတော့ဟိုဝေးတယ်လို့ ထွေထူးထူးခံစားမနေတော့ဘူးเนาะကိုအမေအမြဲတမ်းသတိတရရှိတယ်ကိုအမေအတန်ကြားရင်ဟိုပဲဟိုကြားရတယ်ဆိုလို့ရှိရင်ဟိုအဆင်ပြေတယ်ဘောเนาะဟိုဒီဘက်ခေကြီးမှာလည်းအဲ့လိုမျိုးအမြဲတမ်းတကူးတွဲတွဲသွားလာပြီးတော့ဟိုမိသားမိဘတွေကအဲ့လိုမျိုးလည်းတိတ်တော့လည်းမရှိကြပါဘူးဟုတ်အဲကျွန်တော်တို့များသောပြည်မိသားစုတူတူခီးသွားဖြစ်ပါတယ်เนาะဟိုဟိုဘက်မိသားစုဒီဘက်မိသားစုပေါ့အခုအချိန်တော့အရင်တ
ဝင်လင်းပြောရင်မနိုင်ရှာပါဘူးဒီမှာမိခင်ဗျဟိုဒါနှစ်ယောက်ကိုဆိုတော့ဒါလင်းလင်းမောင်နေဆိုအဲ့လိုမဲ့တယ်မဲ့တယ်လေးပြောရဲဆိုပေမဲ့ကျွန်တော်တို့ကနေထိုင်ဆင်ခြင်ရတာပေါ့နော်ဟုတ်မမေကတော့အခုနေကောင်းတယ်ကျန်းမာတယ်ဆိုတော့ဟိုတခြားကိစ္စတွေဟိုလူလူမရှိဘူးမင်းနဲ့ပတ်သက်ငငယ်တော့မမေနိုင်တဲ့ကိစ္စဆိုကျွန်တော်တို့ဟိုမိကိုနှစ်ယောက်ကအိမ်ထဲကနေအပြင်ထွက်ဆိုတဲ့အရွယ်မှာအဲဟိုထွက်လဲဆိုအဲ့မှာပြန်ခေါ်တဲ့အချိန်ပေါ့နော်ပြန်ခေါ်ရင်ဟိုဘာလဲပြန်ခေါ်ရင်စာနီတီဟာဆိုပြီးတော့ကျွန်တော်တို့ဟိုအော်တာမမေကအေရှီယန်နေအဲ့လိုမျိုးအော်တဲ့အားတွေကိုကျွန်တော်တတလုံးမမေ့ဘူးပေါ့နော်ဟုတ်ကျွန်တော်ကမေ့ကိုအများကြီးပြောမေ့စိတ်ချမ်းသာအောင်နေစမ်းမအောင်နေတန်တဲ့ကိစ္စကျွန်တော်တာဝန်ထားဆိုပြီးတော့ပြောထားပါတယ်ဟုတ်